။အရှိမဖြစ်လိုအပ်သောအဟာရ32မျိုးဖြင့်အရက်ကိုလေးချိန်ကိုခန့်စွမ်းအားကိုမကောင်းမှုစေပြီးချက်သက်အတွင်းစီထောက်ခွင့်ပြုမှုမြင့်တွင်ရမှာပါ။သိတာတော့စီထောက်ခွင့်ပြုမှုအတွက်ပြီးတယ်ရှော။ဒီထဲမှာပါတဲ့ဒီဓာခုတ်တာဆိုပြီးသွားရင်အဲဒီဆက်ကိုလိုက်တဲ့အချိန်မှာပြည်တယ်မှုတယ်။အဲနောက်တစ်ခုကမြင်းစည်းတင်တာလေအကုန်လုံးကျွန်တော်အကောင်းဆုံးဖြစ်အောင်ကြိုးစားထားပါတယ်။ပြီးတော့တလားလောက်ကိုကျွန်တော်ဒီ preparation ကိုလုပ်ခဲ့ပါတယ်ဆိုတော့အချိန်ယူရတွေကတော့ဒီကဓာတ်နဲ့ပတ်သက်ပြီးတော့ဘန်တို့ဘန်ရှေကစားတာတွေထုတ်တွေကစားတာတွေပြီးသွားရင်ဒီပြေးတာလွှားတာတွေပြီးသွားရင်ဒီမြင်းစည်းရာတွေအများကြီးပဲပေါ့တရားတွေအကုန်လုံးအသေးချာပြင်ဆင်ပြီးရိုက်ရိုက်ထုတ်ပြတာပေါ့ character ကတော့ communist character ပေါ့ communist စိတ်ဓာတ်လွှမ်းမိုးနေတဲ့ character တယောက်ပေါ့လူတယောက်ပေါ့အဲ့အနေနဲ့ရုပ်ဆောင်တာပေါ့တော့ communist လူမျိုးတွေရဲ့အဓိကအခြေခံစည်းရင်းက communist တွေကအလိုပေါ့ညီကိုမောင်နှမဆိုရယ်စိတ်မရှိဘူးဥမာမိဘဆိုတာလည်းမရှိဘူးပြီးသွားရင်အဲကိုယ်ခွေရဘာသာတရားလည်းမရှိဘူးကိုဒါလည်းကိုယ်ခွေရပဲဆိုတော့အဲ့ဒီ character ပေါ့အဲ့ဒီ character ဖြစ်အောင်အကောင်းဆုံးပြုဆောင်ပါအောင်ပေါ့အဲရွေးချယ်တယ်ဆိုတာထက်ကျွန်တော်ကတော့ကြီးရတဲ့ကားတွေကျွန်တော်ကတော့လာကြီးတဲ့လူတွေအကုန်လုံးကိုဟိုအကောင်းဆုံးဖြစ်စေချင်တဲ့စန္ဒတစ်ခုပဲရှိပါတယ်ရွေးချယ်တာတော့ခုနကပြောသလိုပေါ့နော်ဟိုကျွန်တော်အနေနဲ့ဒီဟိုဘယ်လိုခေါ်မလဲ plot တင်နေရရဟာတကားမျိုးဆိုကျွန်တော်ကြိုက်ပါတယ်အဲ့လိုကားမျိုးဆိုလည်းရိုက်ဖြစ်မှာပါအဲဒီကားတော့ဒီလိုကားမျိုးတွေလည်းကျွန်တော်ကြိုက်တယ်ဒါမဲ့အရင်ဟိုဘောဘောပဲလိုရတဲ့ဟာတကားမျိုးတော့မကြိုက်ဘူးကျွန်တော် quality ထိန်းထားတယ်လို့ပြောဆိုတော့ကျွန်တော်ထင်တာကတော့ quality ကကျွန်တော်တို့တရုတ်ဆောင်နေမမဟုတ်ပါဘူးဘယ်နေရာမှာမဆိုစီးပွားရေးသမားပဲဖြစ်ဖြစ်ဘယ်ရှူတောင်းရပဲဖြစ်ဖြစ်ပေါ့နော် quality ကအရေးကြီးဆုံးပဲ quality ကထိန်းကိုထိန်းရမယ်ဘာလို့လဲဆိုတော့တကယ်လမ်း quality ဖြစ်မှလည်းရေရှင်းမှာပို့ပြီးတော့ရက်တည်နိုင်တာပေါ့ဆိုတော့အဲ့ဒါကအဓိကအရေးကြီးဆုံးပဲလို့ကျွန်တော်ထင်ပါတယ်အဓိကကျွန်တော်ဒီတစ်နှစ်ထမ်းမှာနောက်ဆုံးတကားပဲရရင်လည်းရရလိမ့်မယ်အဲ့ဒါကိုကျွန်တော်မကြောက်ဘူးဘာလို့လဲဆိုတော့ကျွန်တော်ရိုက်တဲ့ကားကိုကျွန်တော်ထွက်လာတဲ့အခါမှာအကောင်းဆုံးဆိုတဲ့အကောင်းဆုံးတရုပ်ဆောင်ကျင်တယ်အကောင်းဆုံးထွက်လာအကောင်းဆုံးဆိုတာလည်းဖြစ်စေကျင်တယ်ဆိုတော့ထွက်လာမယ့်ကားတိုင်းကားတွေမှမဟုတ်ပါဘူးကျွန်တော်ဓာတ်ပုံတင်တာအစားပါကျွန်တော်ဓာတ်ပုံနေကျွန်တော်လုပ်တဲ့အလုပ်တွေဘယ်အရာမဆိုပေါ့ကျွန်တော်လုပ်တဲ့အမှုပညာလှူရှာမှုမှန်သမျှဘယ်အရာမဆိုထွက်လာတဲ့အခါမှာအကောင်းဆုံးပဲပြိတက်ကိုမြင်စေချင်တယ်တွေ့စေချင်တယ်ပြီးတော့အကောင်းဆုံးပဲချပြပေးချင်တယ်ဒါကျွန်တော်ဖြစ်တဲ့အစိတ်ပေါ့